Mingla bawang ni pilih dong jawab si kamyah. Lagu jauh cene ka pilih le jauh sulai bawang ni. Di kini malu nangai jauh tuan ini ane cima lara jauh. Pilihan ni tanya dari lene sombi. Nangai pilih dana pilih sih ane. Pekoh jauh jambat suami nunga kulo pilih jaga lara jauh. Lang pilih kani abi. Kulo pekoh mukole. Mapan selu baca wanita ni adre suwe trinye. Kengom juga pilih le bumi juga. Jadi ane segu apa kaya ni. Kalau yang asa tengah bumi kami kuale. Sikong jiti malu, mata bodoh aja. Bangde malay, tolong dari ya pihak muzio. Asyik uji tidur bina, uji tidur kaya malay. Asalu wene ucu ye ati tenule, pihak kaya lu mata bobi misure drine. Mau domio nak kagang hasa kaya bawa. Rakan bika sikong je lecian teskan alonggo. Taku macam tempai jauh ye. Tosem ya asyik home ye malu. E ati be topi na drino go tensa bebe asih. Kebal energi nainganu ye cuciwa pihak muri pumu pihna labi. Nangan kah piang saya mulai cah, nangan bah piang kau nainnya ane cima lara cah. Pilihan tu tanya dah lana kau ni ni pih, lana sumbi nangan ini piat naga, nangan ini lana pihsin ya pih kau jen pih cah. Ajaibah sekong siya piang kau ya ajaibah suamin tunga jauh sulai dah ba. Sekong siya walapian dream dia lagi kat sen, ajaibah suamin tunga kulo silen jauh sulai jen pih barai. Seni malah nasi cah ni nyabai mah. Sekong siya pilihan tu tanya dah lana kau ni ni pih, lana kau lansing kau sunlo bi. Pati nangai ini lanjau, cuka kue lanjau. Nangai ini piat naga, nangai ini nilai ne pihsin ne lanjau ne. Apie sajeng, jambat sekong sika topian lara bepsi bare. Tiga naja topian aje jauh ini garo. Nampat deh jeni mian nangai ini cini. Nampat ne, piang le lara nangai ne kah cini. Nampat tau, nyengjai ini gol lara ne puisi. Lupa gue mian deh bosan lara jang pih bare lu. Jambat somin hoga asam si piosu lara bepsi bare. Jeni nangai ne kama ini aje nangai ne cha. Ajuisi wap jangan sahmu pumu pihna lajau. Rusia Ukraine kisah, asyik lepas kisah. Tangtio pilih kisah repipi. Di sini mah pilihan silong ni nyoye jahine ni ye. Nengen mah piao kue nengjau. Lakonga surah lah repipi pare. Pilihan silong ni nyomu jahine ni ye. Nengen kap jangan sahmu lejama. Nengen mah piao kue nengne ti ane cima la pare. Tajau le pilihan ni nyomu go udibi. Di sini aja trouble lajen pipi pare lo. Suaminunga asyam si piao surah lah repipi pare. Ajaran bahasa kau sih kau tuh jenaja tahu biar thagai bimale, letu ini biar cini ma, sejak kau lene bongje mule selal lusang kejau, sedi malah nasa kau ni mana bay lashumyo, zaman ini ni bay pakai sekarang dah, kembali maguila itu engah cuyari bawa, tengah tuan lene pih bongje mule lusang keja, pihdu mian tiga tiga mule pih bawa kejau songsan di siapa bare, di sini apa tapi mabang selukaroh, pihdi ada lene songai ba, nyengja ini suniyo nyengja onsobe, thajaro tu jeja ya. Ajinonga ia awas tu ego berjengjai suenui me, pilihan ego masuenui naik musobi. Kujaro ia awas tu yo, pilihan tu yo ne, jengjai suenui biasa hilre. Tiga orang suenui me makalu cima be lasoso, apa lu siapa sih? Tapi me dili dan piamu a, lene niwa ngom kame tongbiang hilre. Pidu jongga mu a tibu me, kiri do jauh keja bisoga, jita tapi, so me lunga le piam me, nangai piat naku nangai ne siapa awu ne, lana songe bahre. Nengai ini pada nama lana me sambo kai sana piarongga, pido nathong jo tiang lana ne pihsinge la begau ni ro, jadi ego pobiya juwe tau ni la meare, nino we panu tuwe, ngaru ga kemo moe, pare nengai piau tua ma caw luure, ngaru ego nengai piau lukere, wiba ga wilura meli, tiane pihwa ngadu luure soa, somelungo lampiang thabe pihbare, ena kuna jiro ni nele, nengai piau tu sakane me ego, nengai ga mubai kundi tinabu luune bi pihjau. Macam ini cepuru osu nengen piao kui sobi caya ro masuka tiri pira piana bepsi pare. Tercoh pidurie suni melu pija mu bo. Mapan seluka piao ni ala sura megungule. Topan selu yeire embo. Ajinga iya wes suni nbe ni me piao bi. Aku pidia digo ni biasi sura poma. Kamiaga piao ni ala are. Piao rale mu bahu tilu bahwe bo. Pidia dilu be te piao dabi. Anu jigo te me piao dora tiri thami la are. Enti rale. Palu lepo. Ela tui kue ni dah abya. Tui kue ni dah le. Ela tui kue toh la. Tadong lego tu kue ni dah abya. Tu kue ni dah. Ela kamiaga jie ni ya la. Siem ni lu ngubya ya ma la. Ela tiyo gu cu tabya ni le kue abya. Kamiya bhaati le. Ela tiyo ga bhaabyan piyo le. Tong leen piyasu tu yongjiro lu ni cha la. Saka abyo la apaw lengu ma tebu ofyan yi. Kuringa ro si ne. Sabu pata sui ni me piyo piyo. Cima we kong so so, sao pa le malo, sao yo le mawe, sao gyu le masai. Go ka ro sao bu ba bia bio, ta kui gui pwe ka aso ga, bian le tong bian a be pi paare. Salabi nao re trin chao li ka ro,
မကွေးတိုင်းကံကောမြို့ကခါရယ50တရင်ကစစ်ကိုပို့ဆောင်ခံရတဲ့ဗိုလ်မှူးခံမင်းကိုပင်လယ်ဘူးတိုက်ပွဲမှာစီကုံကြည်ထိမှန်လို့မတာပေါ်သွားပြီဖြစ်ကြောင်းရောလင်းနန်းကကိုပါကောင်းကရန်ကုန်ခေတ်သစ်သတင်းဌာနကနေပြောကြားထားလို့သိရပါဗျ။စက်တင်ဘာလ20ရက်နေ့ကံကောမြို့ခါရယ50တရင်တွင်းကိုအကြမ်းဖက်စစ်ကောင်စီတပ်က MI7 ထောက်ပို့ရဲရင်နှစီးနဲ့ဗိုလ်မှူးတပ်နိုင် A ဒုတရင်မှုရဲရန်ပိုင်ဗိုလ်မှူးခံမင်းကိုပါဝင်စစ်သား50ခန့်ကိုခေါ်ဆောင်သွားကြောင်းအဲ့တော့ဗိုလ်မှူးခံမင်းကိုပါဝင်ခါလာရ50တရင်တွင်းကစစ်သားချို့ကိုစက်တင်ဘာလ26ရက်နေ့ပင်လယ်ဘူးမြို့တိုက်ပွဲတွင်ကိုပို့ဆောင်လိုက်ခြင်းဖြစ်ကြောင်းသိရပါဗျ။ထို့သောပင်လယ်ဘူးမြို့ကိုပို့ဆောင်ခံရတဲ့မိသားစုဝင်တွေနဲ့ဖုံးဆက်သွဲပြောဆိုပြီးတဲ့နောက်မှာပဲဗိုလ်မှူးခံမင်းကိုဟာစက်တင်ဘာလ29ရက်နေ့မှာစီးကုံကြည်ထိမှန်တရားရရှိပြီးသေဆုံးသွားခဲ့ကြောင်းယနေ့စက်တင်ဘာလ28ရက်နေ့မှာဂံကုန်းမြို့ခါလာရ50တရင်တွင်မှာဗိုလ်မှူးခံမင်းကိုရဲ့နာရေးပြုလုပ်ရန်စီစဉ်ထားကြောင်းကိုလည်းသိရပါဗျ။သေတာကသေကြတယ်ဒီနေ့ပဲခါလာရ50တက်ထဲမှာနိုင်လို့ဖို့စီစဉ်နေတယ်။တခြားသူတွေလည်းထိခိုက်သေးဆုံးတာရှိပေမဲ့အတိအကျမသိရပါဘူး။လာခေါ်တဲ့နေ့ကတက်မိသားစုဝင်တွေကိုအိမ်ထဲဝင်ခိုင်းပြီးတကားတွေပါပိတ်ခိုင်းထားတာ။ဘယ်သွားမယ်ဆိုတာလည်းမသိရဘူး။မနေ့ကမှမင်းခန့်ကိုကြားပြီးဆိုပြီးသတင်းဝင်လာတယ်လို့တက်တွင်သတင်းမြစ်ကပြောကြားကြောင်းရောလင်းနဲ့ကကိုပါကောင်းကဆိုပါရယ်။သေဆုံးသူဘုံမှုခံမင်းကိုဟာဂံကောမျိုးပြူစောတိခေါင်းဆောင်ပီတူဖိုးစော်ရဲ့တမီးဖြစ်သူမယွန်းယူရမင်းနဲ့အင်းအောင်ပြူထားသူဖြစ်ကြောင်းဗိုလ်မှူးခံမင်းကိုတေဆုံးတာကိုဇနီးဖြစ်သူမယွန်းယူရမင်းကလည်းလူမှုကွန်ရက်မှာအတိပြုထားကြောင်းသိရပါဗါဒ်တေဆုံးသွားတဲ့ဗိုလ်မှူးခံမင်းကိုရဲ့ရောက်ကမဖြစ်သူပြည်သူဖိုးစော်ဟာလေနေဦးတော်လိုင်းစာပိုင်းကစာပြီးခါလာရ50တရင်ကဗိုလ်ကြီးမျိုးဝင်းသူနဲ့ပူးပေါင်းကခံကောမျိုးဘွားကပြည်သူတွေကိုဖမ်းဆီးတပ်ဖြတ်ခြင်းငွေညစ်ချင်းတွေပြုလုပ်ခဲ့တဲ့အပြင်ဗိုလ်ကြီးမျိုးဝင်းသူနဲ့ပူးပေါင်းပြီး PDF တပ်ဖွဲ့ဝင်တွေကိုကြီးစံများရောင်းစားခဲ့ကြောင်းကြီးစံတွေရောင်းစားမှုနဲ့လေဗိုလ်ကြီးမျိုးဝင်းသူဟာဖမ်းဆီးခံရပေမဲ့လေပြည်သူဖိုးဆောင်ကတော့ရေးချခံရခြင်းမရှိကြောင်းသိရပါဗျ။လက်ရှိမှာဂံကောမျိုးခါလာရ50တရင်တွင်းမှာတရင်မှုဒုတရင်မှုလည်းမရှိပဲဖြူအားမှုဖြစ်သူကသာတက်ကိုအထက်ကအုပ်ချုပ်နေကြောင်းကိုလည်းသိရပါဗျ။ဆက်လက်ပြီးဘကိုးတိုင်းပေါင်းတဲ့မျိုးနယ်ကတုံလင်းတက်တွေရဲ့ပြစ်ခတ်မှုကြောင့်ပေဆုံးခဲ့ရတဲ့ရွာသေးကြီးကျွော်အုပ်ချုပ်ရေးမှုညံဝင်းနေရာကိုအစားတို့ဝင်ရောက်တဲ့အုပ်ချုပ်ရေးမှုအသည့်တင်ဦးမှလည်းတုံလင်းတက်တွေရဲ့ပြစ်ခတ်မှုကြောင့်ထပ်မံပေသွားခဲ့ကြောင်းသိရှိရပါဗျ။စက်တင်ဘာလ26ရက်ညနေ 6:30 မိနစ်ချိန်ဘကိုးတိုင်းပေါင်းတဲ့မျိုးနယ်မုံတိုင်းတိုင်းနယ်ရွာသေးကြီးအုပ်စုငွေကြီးတွင်းရွာနေအုပ်စုအုပ်ချုပ်ရေးမှုအသည့်တင်ဦးကိုပြည်ခရိုင်ပြည်သူ့ကာကွယ်ရေးတပ် 3639 တဲ့ PPDF တရင်တက်ခွဲ9နဲ့ပြည်ခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော် 3639 နဲ့ PDF တရင်တက်ခွဲ4တို့က၎င်းရဲ့နေအိမ်ကိုတွားရောက်ပစ်ခတ်ရှင်းလင်းရာနေရာမှာတွင်ပွဲချင်းပြီးသေဆုံးသွားခဲ့ကြောင်းသိရှိရပါတယ်။ပြည်ခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော် 3639 PPDF တရင်နဲ့စစ်ထောင်လိုင်းနဲ့တရင်ပြန်ကြားရေးတာဝန်ခံကရွာသေးကြီးအုပ်စုရဲ့ပထမအုပ်ချုပ်ရေးမှုဦးညံဝင်းကိုရှင်းလင်းပြီးတဲ့နောက်ကျမ်းပတ်စစ်ကောင်စီလိုကြလုံဆောင်ပေးနေတဲ့ရွာသေးကြီးကျွော်အုပ်စုငွေကြီးတင်းရွာနေအုပ်ချုပ်ရေးမှုတင်းဦးကိုလည်းပြည်သူ့ကာကွယ်တပ်ဖွဲ့ကထပ်မံပစ်ခတ်ရှင်းလင်းလိုက်တာမို့နေရာမှာတွင်ပွဲချင်းပြီးသေဆုံးသွားပါတယ်လို့ရန်ကုန်ခေတ်သစ်သတင်းဌာနကနေတဆင့်ပြောဆိုထားပါတယ်။သေဆုံးခဲ့တဲ့အုပ်ချုပ်ရေးမှုတင်းဦးကလည်းအကျမ်းပတ်စစ်ကောင်စီလိုကြစစ်မှုထမ်းစုဆောင်ရမှာအာသက်တရောလုံဆောင်ပေးခြင်းအကျမ်းပတ်စစ်ကောင်စီလက်အောက်ခံရဲစစ်တပ်နဲ့ပူးပေါင်းပြီးစိုက်ကယ်ဖမ်းဆီးပေါ်တာဆွဲရမှာလဲလိုက်ပါဆောင်ရွက်ခြင်းကျွော်အုပ်စုအတွင်းမိသားကားနဲ့တောင်သူလယ်သမားတွေရဲ့ချင်းငွေတွေကိုထွေအုပ်စည်းမနဲ့ပေါင်းပြီးအတင်းအမကောက်ခံပေးခြင်းမြေနှိမ်ရလှန်ဆိုင်ဆိုသူတို့စင်ရဲ့နွမ်းပါသူတွေကိုစစ်မှုထမ်းရမှာမဲပေါက်တယ်လို့ဆိုပြီးစစ်မှုထမ်းခိုင်းခြင်းတို့ကြောင့်အခုလိုအပြစ်ပေးရေးယူလိုက်ရခြင်းဖြစ်ကြောင်း၎င်းကရှင်းပြပါတယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကကြံပတ်စစ်ကောင်စီနဲ့ပေါင်းပြီးစစ်ကောင်စီလိုကြလုံဆောင်ပေးနေတဲ့ကြံရှိနေတဲ့ပေါင်းတဲ့မျိုးပေါ်ကစနေရက်ကအုပ်ချုပ်ရေးမှုတွေနဲ့စစ်ကောင်စီလိုကြလုံခြုံဆောင်ရွက်ပေးနေတဲ့ဌာနအသီးသီးကဝန်ထမ်းတွေကိုလည်းပြပြတတရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းပြည်ခရိုင်ပြည်သူ့ကာကွယ်တပ်မတော် 3639 တဲ့ PPDF တရင်ကကြေညာထားတာပဲဖြစ်ပါတယ်အကြမ်းဖက်မင်းအောင်လှိုင်ကတော့အုပ်ကြီးတွေအပြင်သွားရင်တယောက်တည်းမသွားကြဖို့ကိုညွှန်ကြားထားတာကြောင့်မတ်ပတ်ဆယ်လိုကမဟာလာကလှမ်းစိတ်ပူပေးချတယ်အုပ်ကြီးတို့မအုပ်ကြီးတို့တယောက်တည်းအပြင်မသွားကြပါနဲ့တဲ့ကောင်းတာပေါ့အုပ်စုလိုက်ကြီးဆိုတော့ဆိုကအကြံစိုးနဲ့ခွေးနေတာပဲဖြစ်ပါတယ်ဆက်လက်ပြီးနောက်တဲ့သတင်းထူးချက်လေးကတော့ရခိုင်ပြည်မောင်တော်မြို့နယ်မှာရှိနေတဲ့စစ်ကောင်စီရဲ့နာခက9စခန်းအပအဝင်အကြံဘတ်စစ်ကောင်စီရဲ့လက်ကျန်တပ်စခန်းအလုံးကိုတခုမကျန်သိမ်းပိုက်ရယူ၍ထိုးစစ်များကိုရှိန်ဟုန်မြင့်တင်သွားမှာဖြစ်ကြောင်းရခိုင်တပ်တော် A ကအတိပေးထုတ်ပြန်လိုက်တာပဲဖြစ်ပါတယ်။ A နေဖြင့်မောင်တော်မြို့ကိုလုံးစုံသိမ်းပိုက်ရရှိရန်အတွက်မြို့သွင်းကစင်ကလေးထွက်ပြေးပြီးတိုက်တာဆောက်အောင်လူနေရင်ချို့မှာထွက်ပြေးပုန်းကိုလွတ်မြောက်နေသေးတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်တင်နှန်းစင်းတွေနဲ့ ARSA, RSO, ARA လက်နက်ကင်တွေကိုလိုက်လံရှင်းလင်းလျက်ရှီချောင်းကိုလည်းသိရှိရပါတယ်။လက်ရှိမောင်တော်မျိုးပင်မှာတခုတည်းကြံရှိနေတဲ့အကြမ်းဖက်စစ်ကောင်စီရဲ့နာခက9စခန်းကိုအပြည့်အစုံသိမ်းပိုက်ရယူရတဲ့အတွက်သ
ထိုးစစ်တွေကိုဆက်လက်အရှိန်အဟုန်မြင့်တင်သွားရမှာဖြစ်ကြောင်းဒါ့အပြင်အာရခဒေတာအတွင်းမှာရှိတဲ့အေကအပိသက်သိမ့်ပတ်ရကြံရှိနေတဲ့မပြည့်ပြတ်တဲ့စစ်တပ်လက်ကျန်စခန်းတွေအားလုံးကိုလည်းတကုမကြံသိမ့်ပတ်ရယူရတဲ့ထိုးစစ်တွေကိုဆက်လက်အရှိန်အဟုန်မြင့်ဆောင်ရွက်သွားမှာဖြစ်ကြောင်းအေကကြေညာခဲ့ပါတယ်။လက်တော်စနေမာလာ26ရက်နေ့မနက်7:50မိနစ်ချိန်ရခိုင်ပြည်နယ်အမ်းမြို့နယ်ကျောက်စခွဲကျွော်ရဲ့နောက်ဘက်စစ်ကောင်စီရဲ့ခမာယ346ခမာယ303ခမာယ309နဲ့တရင်တွေစုပေါင်းထားတဲ့အင်အား100ခန့်ပါတယ်စစ်ကြောင်းတခုကိုအေကတိုက်ခိုက်ခဲ့ရမှာနှစ်နာရီနီးပါးအပြန်လည်ပြစ်ခတ်မှုတွေဖြစ်ပွားခဲ့ကြောင်းစစ်ကောင်စီတပ်ဘက်ကအလောင်း9လောင်းရဲ့လက်နက်ခဲယံစေ3ဆောင်ပစ္စည်းတချို့ကိုလည်းတင်စီရရှိခဲ့တယ်လို့အေကဆိုပါတယ်အလားတူစက်တင်ဘာလ29ရက်နေ့မနက်10နာရီခန့်အချိန်မှာလည်းအမ်းမြို့နယ်အတွင်းယမန်နေ့တိုက်ပွဲဖြစ်ပွားခဲ့တဲ့နေရာနီးပတ်ဝန်းကျင်မှာလည်းထမံထီးတွေ့တိုက်ပွဲတွေဖြစ်ပွားခဲ့ကြောင်းအကြံဘတ်စစ်ကောင်စီကထိခိုက်အကြဆုံးချို့ဖြင့်နှောက်ဆုတ်သွားခဲ့ပြီးစစ်တပ်ရဲ့အုံဆောင်ပစ္စည်းလက်နက်ခဲယမ်းတွေချင်းတောင်းများပြားကိုလည်းထမံသိမ်းဆည်းရမိခဲ့တယ်လို့သိရှိရပါတယ်။ဒါ့အပြင်စက်တင်ဘာလ24ရက်နေ့မိုးလယ်3:50မိနစ်ကနေမိုးလယ်3:20မိနစ်ချိန်ထိခွားမြို့နယ်ကြောင်ပစက်ရွာပတ်ဝန်းကျင်စိတ်တလီကားလမ်းမှနေတောင်ကုန်းမှလည်း2နာရီကျော်ကြာအေအေနဲ့စစ်ကောင်စီတပ်တွေတိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရှိရပါတယ်။ဒီသတင်းကြောင့်လေးတကောင်တို့တော့ပါပဲခင်ဗျာအားလုံးပဲကိုယ်စိတ်ပါကျန်းမာချမ်းသာကြပါစေခင်ဗျာကျွန်တော်ကတော့တင်ဆက်သူအတ္တမန်ပါ